ในยามความหมายนี้
Y ahora va a salir acá.
加拿大给我把快递给我，阿古德的三百八里头那快餐发现了，阿古德的三百八里，三百八，阿古德的三百八里头呀，老干部谁的，高干部谁的，毛干部谁的，都对呀，老干部谁，高干部谁，毛干部谁，不能对呀。
ဒါကြည့်စင်လာတဲ့ပဒနာလိုပဲကိုအောင်ရုပ်ရှင်အောင်ပြောမယ်ဆိုရင်ယောဂီကိုယ်စိတ်ကိုယ်စေပြောပါပါလိမ့်ကိုယ်စိတ်ကိုယ်စေဒီလိုပြောကြတယ်တဲ့ကိုရေးကြတဲ့လူဆောင်ရည်ကတော့ပြောတယ်ဆိုတော့ယောဂီရဲ့ကိုယ်စိတ်ကိုယ်စေပါပြောပါပါလို့ပဲကိုယ်စိတ်ကိုယ်စေပါသူများစိတ်ကိုစေရမှာလားကိုယ်စိတ်ကိုစေရမှာလားကိုယ်စိတ်ကိုစေပါကိုယ်စိတ်ကိုစေမှာလားသာရသာစေနာဝိဒါရသာစေနာလို့ဒီလိုရ
之前的罗马，罗马，啊罗马，雅典的罗马，罗马，当代的罗马，罗马，跟你的罗马，罗马，马索南的罗马，罗马，黑白前的罗马，罗杰呢，巴达的呢，牛就多了，喏。那比如说这样的罗马，我们看到前面是哪个？罗马。六千年前的是哪？在大街呢，一上面是吧？罗马。腰间呢，手间呢是吧？胯间呢，牙间呢是吧？罗马比例，罗马，罗马牙结的喏，罗马。那他屋里还有我们上南路干地的，从家屋干地的出来呢，就是干地两头，不打理我民间的活，民养的，我也不在干嘛，喏，民间的活，民众的待遇。
ကျင်းနာတာဘူးလေငါလိုချင်တာဘူးလေကျင်းကျင်းနာနာလိုချင်တာဘူးလေငါလိုချင်တာငါပါလို့ဒိဋ္ဌိကတာတာလို့အဲ့လိုပေါ့လေငါပါပြီးတော့ပေါ့လေကျင်းကျင်းနာနာနဲ့လိုချင်နေတယ်ကျင်းကျင်းနာနာနဲ့ငါလိုချင်တယ်ဆိုရင်ဒါတော့နာနာတာကိုဒိဋ္ဌိကတာတာလို့ဖြစ်တာပဲဒီလောက်နားလည်နော်တဲ့တော့တရားတော်တဲ့တော့တစ်ခုဝမ်းမန္တကကျင်ကျင်နနငါလိုချင်နေတယ်ပေါ့တမ်းနေနေတယ်ပေါ့အဲ့လိုလိုချင်နေတဲ့သဘောမှာသူများတိုက်တွန်းလို့ဖြစ်တာလားမတိုက်တွန်းနဲ့ဖြစ်တာလားပေါ့ဒါလေးနောက်ကပါလားအတ္တနာရိကဆိုတာသူများမတိုက်တွန်းနဲ့ကိုယ့်အကူဖြစ်တာတာတ္တနာရိကဆိုတာသူများကဈေးတယ်လားဝယ်ခြင်းအောင်ပြောတာပေါ့ဘယ်ရောက်လာတော့ပစ္စည်းဘယ်လောက်ပါလဲဆက်ပါဘယ်လောက်ဈေးသက်တာပါလဲဒါဟာနောက်ဆုံးမှကြံလာတော့လေဟောပြောလိုက်တော့ငါမရမှာတော့သူများကတိုက်တွန်းနေတော့ပါလေလို့ရှင်လားအဲ့ဒါကိုသတိပါလိမ့်ပါလို့ခေါ်တယ်နော်သူများကတိုက်တွန်းလို့လုံးချင်းစီရာလေးကိုနော်ဝမ်းမြောက်ဝမ်းသာနဲ့လို့ရှင်လားတကယ်ကိုစိတ်ပါလက်ပါနဲ့လို့ရှင်လားတကယ်ကိုမဲ့မဲ့မောမောလိုချင်တာအဲ့ဒါကိုသောမနတာလို့ခေါ်တယ်နော်ဝေဒနာကိုသူများကတိုက်တော့လို့နော်လိုချင်စရာကိုပါလေမဲ့မဲ့မောမောငါလိုချင်တယ်ဟောဒီလိုဆိုရင်အစိတ်တည်းလို့ပဲလေသောမနတာဒါကိုဒိဋ္ဌိကတာတံပြောအပြင်ပါရတာသူများကမတိုက်တော့ဘူးကိုယ့်အားနဲ့ကိုလိုချင်နေတာဆိုရဲလေအဲ့လိုပေါ့နော်အဲ့ဒါကိုသောမနတာဒါကိုဒိဋ္ဌိကတာတံပြောအတေဟာကစေလို့ပြောပါတယ်။ဒါကမျိုးတော့နော်။နောက်တော့ခန္ဓာမှုကတော့အတူတူပါပဲ။သောမနတာတဟာဆိုဝါတော့တဲ့အဲ့မှာဒိဋ္ဌိကတာအကံပြုနေရမှာဒိဋ္ဌိကတာဝိပယုတ်။ဒိဋ္ဌိမပါတော့ငါမပါတော့သောတာပန်ဖြစ်တာလေ။သောတာပန်ကဘာမှမဟုတ်ဘူး။ဝိတာတာလေအနာတမေလို့လေ။ဘယင်မေမိတာတော့ကာမဂုဏ်ဆွဲ့ရတာလိုချင်တယ်နော်ဘုရားလေအာယတနာဘုံတွေကိုခံစားချင်တာလိုချင်တာရချင်တာဒါနဲ့တို့ရချင်လိုချင်တဲ့နေရာမှာတော့နော်ကြည်ကျင်တဲ့လိုချင်တာဒါပေမဲ့ဘာမှမပါဘူးလေငါမပါဘူးဒိဋ္ဌိမပါဘူးလို့မှတ်ပါတာမန်ကြည့်လိုက်ရအလူလိုလို့ထင်ရတယ်နော်မတူဘူးပထမနေ့ရောက်လာပါတယ်ငါပါနေဟုတ်ဘူးသဘောကပါလားငါမပါဘူးဒါတော့သောမနတတာကိုဒိဋ္ဌိတတာဝိပယေမာမပါဘူးလေဘုရားကအာသင်္ကာရိကစိတ်သူများမတိုက်တော့ဘူးပေါ့အဲ့ဒါသောမနတတာကိုဒိဋ္ဌိတတာဝိပယေကသင်္ကာရိကစိတ်ဒါကတော့သူများကတိုက်တော့လို့လေတို့ကျင်လားဟောဒီမှာအမျိုးလေအဲ့တော့သောမနတဝေဒနာလေးမျိုးသောမနတာဒါကိုဒိဋ္ဌိကတာတံပယအာတေနာတာစိတ်အသောမနတာဒါကိုဒိဋ္ဌိကတာတံပယကာတေနာတာစိတ်ဟောမသိရနော်နောက်တော့သောမနတာဒါကိုဒိဋ္ဌိကတာဝိပယအာတေနာတာစိတ်ဟောသောမနတာဒါကိုဒိဋ္ဌိကတာဝိပယကာတေနာတာစိတ်ဟောဘယ်လိုရသောမနတာဝေဒနာပြတ်ဆန်းနေလောဘ၄မျိုးပေါ့ဘာဝေဒနာပါလဲသောမနတာဝေဒနာဒီပစ္စည်းရရင်ခြေနဲ့လေဆိုတာကိုသောမနတာပဲလေမဲ့မဲ့မောမောဖြစ်နေတယ်ဆိုတာသောမနတာပဲခြေနဲ့လေကြိုက်ရင်ဒီပစ္စည်းကိုကြိုက်ဖို့ကြိုက်ရင်လိုလာတယ်အကြိုက်နဲ့လိုချင်တာနော်ဒါသောမနတာပဲအဲသောမနတာဝေဒနာ၄မျိုးကတော့ဟုတ်ပြီဝမ်းမန္တတာ၄မျိုးဖြစ်တယ်ဒါနဲ့ဘာပါသွားတယ်လဲဆိုဒိဋ္ဌိပါရနဲ့မပါဒိဋ္ဌိပါရကနှမျိုးဒိဋ္ဌိမပါရကနှမျိုးလို့လားအဲ့တော့နောက်နောက်ကတော့ဒိဋ္ဌိဉာဏ်ကဘာဖြစ်လာလဲဆိုရင်သူများတိုက်တွန်းလို့ဖြစ်တာနဲ့သူများမတိုက်တွန်းလို့ဖြစ်တာဒီလိုဆိုနားလည်ပြီနော်ဝမ်းမြောက်တယ်ဒိဋ္ဌိပါရယ်သူများတိုက်တော့နေပေါ့နားလည်တယ်နော်နောက်တော့ဘာလဲဝမ်းမြောက်တယ်
今年三小班的第九年我过了，我现在录了的今年三小班哦，第九年。还有那个对面娘啊，老老妈，娘的那是高明的五月茶，他沟通不一致，他哪里？所以在这，那时候也是在这个老师家，然后过去了半个月了，对。而且哪里不知道嘛，他建议我家来讲，我不能开，没有一个人。如果我们谢谢不的嘛你啊对人家的对吧老娘对人家的对家的对家的然后他们现在的我啊不要不要不要你啊你不要啊不要不要大家好公平啊家楼下楼下的嘛非常大的把家楼下不是让那年的不要来家里的房子了要你们收入阿里面现在不一样了我的老爹是要拿来给大家了喏哦这边吧那边吧是吧这他妈也是你的理解我能拿来喏他把我爹的爹当面过来也许你拿来我喜欢你的老圣诞我喏不过来拿来给你养拿来我他的老母子把他把谢吧对谁给我生来的大大大谁大伟大大大谁大那把他妈谁给我龙南我朋友那把这个大大大谁大伟大大大谁大你都说说大大大是大老马文明都谁罗杰那谁给我还有罗杰那都在大大大谁大懂吗为了我今年有戏的人有他生理有牺牲来没有牺牲来没所以不能留住呀生理有不能留生理有生理有那我没生理有那留住一个了那一张老师生理有那留住一个我拿了我拿了给你把了我把了今年来中了我来中了都没人那一张买不出房子那还有留住一个留住房子谢谢你吧好点吗一样吗不够你一个人啊还有你多少好点吗那个大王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 大我不嘛放下的呀我想我不嘛放下的大家能够压力嘛我这一样把你的眼睛拿给了要不然你刚才的时候我压力发到以后可能我就有了那还有我不嘛放下压力不必要的主宰压力啊主宰压力还有主宰压力干嘛的安慰不收的路都压力可可可可以发到路为什么呢我想嘛哎呦大大大谁不过呢不要给你打到别人的身上去吧不要给你打嘛我看到那个玻璃过不了吧我看到那个玻璃有地里的水果是谁进来的一些氧化水也是谁进来的把这些看到这些有把这些新鲜的要不要强大的我到哪了看大钱的我在大屋子在大钱哪里我不老了在大钱的哎呀我看大的我在大的我新鲜的我一对两个作业哎呀我强大我在大你叫我做你的话六千的眼睛的马钱的做到我老了哎呀我在大的哎呀我把谁大大大谁要把谁把谁啊不是不是这是那个六千年乘八岁啊我大大七八了一年来打岁啊看那个压了压了吧共前两八岁啊大大七八了哦大大大七八啊烧家里有就比如烧家里有一个来钱来把这个啊当然是第二天那个我们这里
利用利用就完了，而且现在有点利用的，一样的过去的时候，现在有点利用的时候，哎呦，你要在那干嘛？去天哪，那咱俩把谁把的？
လိုက်ပါဖြစ်တဲ့အရာတစေဂုဏလိုက်လို့ဆိုရင်ကုသိုလ်စိတ်ရဲ့အရာတစေရဲ့ဒီစိတ်နဲ့စိတ်ကိုပေါင်းလိုက်ပြီးတော့တရားကဘယ်လိုမှတ်ခိုင်းလဲဝိဒါရာတစေကြောပါစေဝိဒါရာတစေဆောင်းလို့ခြင်းနဲ့စိတ်ကလေးဖြစ်နေတယ်တွေးနေတယ်ပေါ့အဲ့ဒါပါစေဝိဒါရာတစေနောက်လာပါလေတိဒဆောက်ဒီခြင်းနဲ့ပါစေပါလေဝိဒါရာတစေမေတ္တာလေးထားခြင်းနဲ့ထားနေတယ်ပါစေပါလေဝိဒါရာတစေဝိပဿနာတရားကိုရှုနေတယ်ပါစေပါလေဝိဒါရာတစေကမ္မဋ္ဌာန်းတရားတွေအားထုတ်နေတယ်ပါစေပါလေဝိဒါရာတစေပါစေပါလေရှိဦးလားရှိတာပေါ့နောက်လာမြင်နေတယ်ပါစေပါလေမြင်သိစေခြင်းပေါ်နေတယ်ပါစေပါလေပါစေဝိဒါရာတစေဟောရှုမှတ်ဖို့ပြောနေတာနော်ကြားသိစေခြင်းပေါ်လာတယ်ပါစေပါလေနာမ်သိစေခြင်းပေါ်လာတယ်ပါစေပါလေသာတိစိတ်လေးပေါ်လာရပါစေပါလေ။ဒီတိစိတ်လေးပေါ်လာရပါစေပါလေ။သူရနေတဲ့နေ့ဒီလားဆောက်ပြီးခြင်းနဲ့ပါစေပါလေ။ဒီမှာတက်နော်။ပါလေဝိဒါရာတစေ။ပါဠိတော်သူမှရအောင်လုံးကျက်တတ်တာ။တိုင်လို့ရတယ်နဲ့သူမှပဲဆိုရင်တော့ပြောရတာ။လူရနေတယ်လူရနေသူရနေအဲ့ဒါကတော့မလိုက်ဘူးလား။သူရသူရပေါ့။လုံးကျင်တဲ့ဉာဏ်ရဲ့ဆိုရင်လုံးတဲ့ဉာဏ်ရောလုံးတဲ့ပါလူကျင်တဲ့ဆက်ပါလေလူလာလူလက်နော်စဉ်းစားကြည့်ပါဟုတ်တယ်ပါနော်အဲ့တော့ဉာဏ်သိစိတ်ပေါ်လာတဲ့ဆိုပါလေကျင့်ကြတဲ့လက်မှတ်ခြင်းဝိဒါရာစေတဲ့အဲ့ဒါမမှတ်တတ်ဘူးလို့တော့မှာတိရေပေါ့ဗျာဟုတ်တယ်မလားရားပြီးရယ်ကြားရယ်ကြားရယ်တိရေလုံးမလိုက်တော့အစမပြေဘူးလားအဲ့တော့ရတပည့်တော်တို့စာအမရဘူးဗျာဘုရားမှတ်မယ်လို့လာမှာဆိုတော့ရိုးရာအတိုင်းမှတ်ပါဘယ်တိုင်းမှာလဲရိုးရာအတိုင်းမှတ်တာကိုစိတ်ကိုစဲလို့ရှိရင်ကိုစိတ်ရဲ့အခြေအနေကိုတိမယ်ဆိုမှတ်လို့မရဘူးလားမှတ်လို့ရတယ်ဒါကတရာကစိတ်နဲ့ဝိဒါရာကစိတ်ပြောပါသေးတယ်ပါသေးအာရတိတဘာတိခန္ဓာလေလောဘာတိခန္ဓာသောစေဘာတိခန္ဓာလောဘာတိခန္ဓာဝိဒါရာကတိတဘာကုသိုလ်စိတ်နဲ့အပြာကတစေဘာတိနဲ့ပါလေကုသိုလ်စိတ်နဲ့အပြာကတတိနော်ခန္ဓာပါလေမြင်တယ်မြင်သည်ကြားသည်နားသည်စားသည်အဖြစ်ပြီးတော့ပါတာကျန်တဲ့ရာကျက်ဖြစ်စေဒီမှာသုမတာဝေရောပြောရတာနော်ကဲအတွဲနဲ့အတွဲတွေတော့ပိုင်ပါလိမ့်အာရသိဉ္စေလာရသိ။ခိုင်နောက်လည်းကရှုမှတ်မယ်ဆိုရင်တဘောဒသိဉ္စေဝိဒဒောဒသိဉ္စေကြည့်တော့ပါသိဉ္စေပါသိပါလေ။တဘောဒသိဉ္စေဝိဒဒောဒသိဉ္စေဒောဒအခြေခံသောသိဉ္စေ။တဘောဒသိဉ္စေကဒောဒအခြေခံသောသိဉ္စေ
ติชามันติดาไปโน่นไปนี่ล่ะไปเนี่ยไปไปไปก็ไม่ได้บ่าวบ่าวคนอยู่ห่าก็ทําได้ไม่ติดกูชื่อเจอล่ะท้องติดล่ะบ่าวเสร็จว่าเสร็จตื่นอ่ะไอ้ไทก็บ่าวเนี่ยโหลนี่เนี่ยรู้แล้วบ่ได้อยู่ที่น่ะบ่าวติดได้เลยဒီလိုဒီလိုမောင်းမောင်းမောင်းလေအဲ့တော့တွေးဝေးတယ်လို့ခေါ်တာနော်တွေးဝေးတယ်ဆိုတာမောဟာတွေးဝေးတာပါလေမောဟာအဲ့တော့နာတာကိုမတွေးပါနာတော့နာတာပါအဲ့ဒါမသိဘူးလေအဲ့ဒါရှုပါမလားမရှုပါဘူးလားဆိုတာလေအဲ့ဒါလေနော်ရှုလိုက်ရင်လည်းဟိုဘုန်းကြီးကပြောတယ်အဲ့ဒါလည်းရှုနေလို့ပြောတယ်ဒီဘုန်းကြီးကလည်းရှုတယ်လို့ပြောတယ်အဲ့ဒါတော့ပြောတဲ့အခါကျတိုင်းပါနော်ကြည့်ပါကောင်းလားကြည့်ပါကောင်းလားတွေးနေတာသိပေါ်ပါတော့နော်တွေးဝေးနေတာနော်ပြောပါသိနေတာလဲတွေးဝေးနေတာအဲ့ဒါပါစိတ်ပါလေဟောပါစိတ်ဟောတိတော့တိတယ်နော်သိကြပြီလားဆိုတော့ပါတဲ့တာမောဟစိတ်အဲ့တော့ကိုယ်စိတ်ကိုစစ်စစ်တွေးဝေးနေတဲ့အာနာပါနနဲ့သိကြမသိဘူးတင်ညာလည်းမသိဘူးပါရမလည်းမသိဘူးပါစိတ်တခါတည်းရင်းသားကြီးရဲ့ဗလာကြီးဖြစ်နေတယ်။ဘာလဲ။တမောဟစေ။ဘာလဲပါလဲ။တမောဟစေ။ရှုတော့ရှုတယ်မမြင်ဘူး။ဘာလဲ။တမောဟစေ။အဒီစိတ်ကိုရှားလိုက်ဆိုမှဒီစိတ်မရောက်နေလည်းမသိဘူး။ဟောဘာလဲပါလဲ။တမောဟစေ။ဟော။ကိုယ်စိတ်ကိုစေဆိုတော့ဘုရားလာဆက်လိုက်နေတာဘယ်နောက်ပါဆက်မှာဖြစ်လို့။မနေ့တာဒီစိတ်ကပေါ်လာဘူး။ဘာလို့ပြန်လဲ။ရောက်တဲ့စိတ်ပြတ်မနေဘူးလား။အဲ့တော့ဗျာတာမောဟစေပါတိပါလေတာမောဟစေအဲ့တော့မှတ်ချင်မြန်မာလိုမှတ်ချင်ဝေဝေရယ်ပါတယ်ဝေဝေရယ်ဝေဝေရယ်ဘယ်လိုမှတ်ရမလဲနော်မသိရင်မသိဘူးမသိဘူးမမြင်ရင်မမြင်ဘူးမမြင်ဘူးပါဠိလိုမှတ်ရင်တာမောဟစေရောပါတိပါလေတာမောဟစေဟောနောက်တစ်ခါဝိဒမောဟစေဒါကတော့ဘုနာကအဲ့ပါပဲကုသိုလ်စိတ်တွေလည်းအပြာရတစိတ်ကိုပါလို့ပေါ့ဝိဒမောဟစိတ်အတွက်ပဲလွယ်ရအောင်လုံးဝရအောင်နောက်လေးပဲမြောက်တာတန်ခိတစိတ်နဲ့ဝိခိတစိတ်ရောပါတယ်ရောပါတယ်တန်ခိတစိတ်ဆိုတာအလွယ်လွယ်ရရင်ပါတိတ်ချင်တာပါတိတ်ချင်တာတိတ်ချင်တာနောက်ဒီမှာလည်းသီနာမိတ္တပေါ့တရားမထိုင်ခြင်းဘူးတရားအမှုခြင်းဘူးတရားမရှိမှခြင်းဘူးပြင်းနေတယ်ဗါလေတန်ခိတစေဟောအဲ့ဒါလို့ကြတော့မြန်မာလိုမှတ်တယ်ပြင်းရင်ပြင်းရင်ပြင်းရင်အိတ်ချင်ရင်ဒီလောက်ပေါ့နော်မိလည်းမိမသွားနဲ့တော့ပြင်းရင်ပြင်းရင်ဆိုကောင်းလေးချတော့မလုံးနဲ့တော့အဲ့ဒါကဒီလားပဲခိတ်လိုက်ရတယ်နော်ပြင်းရင်ပြင်းရင်ရင်နဲ့အိတ်ချင်ရင်အိတ်ချင်ရင်အိတ်ချင်ရင်ဘုရားတရားစိတ်မပါဘူးစိတ်မပါဘူးစိတ်မပါဘူးဟုတ်လားရှင်းမဖို့ဟုတ်တယ်မလားအဲ့ဒါကိုပါဠိလိုမှတ်ရှင်ရပါလို့လေတံခိတစေနောက်ကဝိခိတစေဆိုတာကပြန့်ကျဲနေတာဥဒ္ဒစ္စပေါ့ဥဒ္ဒစ္စဆိုတာပြန့်နေတာနော်ကိုယ်စိတ်ကိုစစ်ပါဆိုစိတ်ကဒီမှာမရှိဘူးဒီစိတ်ကိုစစ်မယ်ဆိုမှဒီစိတ်ကဘယ်ရောက်လဲသာကြီးရောက်သွားလိုက်တမေးကြီးရောက်သွားလိုက်အလုံးစိတ်ရောက်သွားလိုက်အကျဉ်းနဲ့ဆရာကြီးရောက်သွားလိုက်ဒိဋ္ဌဆရာကြီးရောက်သွားလိုက်ကိုယ်ကြောင့်စဉ်းစားလိုက်ဒီကြောင့်စဉ်းစားလိုက်အတိတ်ကအရာတွေကိုတွေးနေလိုက်အနာဂတ်အကြောင်းအရာတွေကိုစဉ်းစားနေလိုက်အမျိုးမျိုးပြန့်နေနေဦးလားအဲ့တော့ဘာလို့ပါလဲဝိသေယစေပြောပါစေပါလေဒါပါဠိလိုမှာညမာလိုဆိုရင်ပြန့်နေနေပြန့်နေနေစဉ်းစားရင်စဉ်းစားရင်စဉ်းစားရင်တွေးရင်တွေးရဲ့တွေးရဲ့ကြံရင်ကြံရဲ့ကြံရဲ့ဒါတော့ကိုယ်စိတ်ကိုယ်စိတ်ရင်ရှုမှတ်လို့ရအောင်လားဘယ်နဲ့တွေ့ရပါလိမ့်တွေးရဲ့နောက်တစ်ခါမဟေတ္တတစိတ်ရဲ့အမဟေတ္တတစိတ်ပြောပါသေးရပါလိမ့်မဟေတ္တတစိတ်ရဲ့အမဟေတ္တတစိတ်မဟေတ္တတစိတ်ဆိုတာသံသိတ်ပဲအမဟေတ္တတဆိုတာကာမစိတ်ပဲဒီတော့ဒကာပြန်လာတော့ကိုယ်စိတ်ကတီးပြီးတော့ဇံရနေတာလို့ရှိဘူးလားရှိ
ว่าเอไอยังไม่ต้องมีอะไร
Yeah.
ွေးရင်ဘယ်လိုလဲတွေးတယ်ကြံစည်နေရင်ဝိပန်နေရင်ဒါကားရပြောနေရင်ရောက်သွားကြတယ်အပြင်ကိုရောက်တယ်ရောက်တယ်ဝေဒနာကတက်လာလို့ထုတ်ချင်လာတယ်ဘယ်လိုလဲလုံးတယ်နေပြင်းပြင်းလာတယ်ဒီဝေဒနာတွေတစ်ခါတည်းနိုင်တယ်နော်ဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲနော်မကျေနပ်ဘူးဆိုရင်မကျေနပ်ဘူးအဘမလို့လားဒီမှာနာလာရင်းနဲ့ကြုံနေတာပုံကောင်းမှမအဆွဲလို့မှာလာဘူးကြာမှာပြန်ဆွဲရတယ်မကျင်းတော့အဲ့ဒီကောင်မှအဲ့ဒီကောင်မှဘာတယ်ဘာလဲမယုံတော့ဘူးပါပါလေမဟုတ်တော့လားစိတ်ကြီးမတူဘူးလားဟုတ်တော့စိတ်တို့ရင်စိတ်တို့ရဲ့စိတ်တို့စိတ်ကိုညက်နေတာညက်နေရင်ညက်နေတယ်ကျော်လာတော့မှအမျိုးပလင်ကောင်ကပြောတာအမျိုးအမျိုးမျိုးပဲတော်တော့ကအားလုံးကမှာလေအလုပ်ပေးတော့မှဟောတာကိုလိုက်တော့မှလားပလင်မတိုင်းရင်ပို့နေတာကိုပဲရှုမှရမှာတော့တယောက်နဲ့ပါတယ်အကျဉ်းနဲ့ဘူးအကျဉ်းနဲ့လားအကျဉ်းနဲ့ဘူးအကျဉ်းနဲ့ဘူးပေါ့နော်ဟုတ်တယ်ပေါ့ရှုမှလို့မရဘူးလားဗာတတိဓမ္မလေးစေတာလောဘတဏ္ဏတတိပဒံအဲဒီလောက်ဆိုရင်တော့ပါပြီနော်ဒါကြောင့်စေတာလောဘတဏ္ဏတတိပဒံဟောရင်နာကြတော့သူအားလေးနဲ့ကြောင့်ယောဂီကောင်းတော်ကောင်းတို့ဒီဟောတဲ့တရားကိုနားလေနားလေကြားပါစေနားလေတဲ့အတိုင်းပဲလည်းနာကျင်သုံးပြီးတော့သစ္စာလေးပါတရား